อารมณ์แม่มิงลาบ้า B O N ชั้นเนมาพยานเลยจูสุไลบาร์เองดีกันนี้จันทร์รุ่นเต็นเซปีตอนลู่เลยอาจารย์ยาลีการ์โรตีเอ็ดเก็บปงเซนเซมันกับบาเลสเวอาจารย์ยาลีเว็บเชบาร์เองโอเคว่าปริตัดดูดีเนี่ยดีซีซีมาป่าวินพ่อตัวปัตมาอุโซสายตัวกูอยู่ไลบ้าปีนอ่ดีปมาพบยาทารีทริสันวิเทมามาทริสันต้องการกูชายไลบ้าตีเยี่ยมยาลีการ์โรนเบดีตีนี่เนี่ยใจส่งทริสันตะกาในแบบนี้ตีเองมวยทริสันนี่เนี่ยท้าชนะทริสันตะกาในแบบนี้ดูที่อ่ะตีอันเนี่ยแต่ส่งเองมวยทริสันดามาโหตัวยังทริสันตะกาดามาโหตีเซ็งวินซาร์ทริสันตะกาโหยี่ปีอ่ะมาแบบเชื่อไปเกะถ้าส่วนประเทศดูนี่เนี่ยดีทริสันต้องการโหยื้อเชื่อพูดว่าเชิงเสกันยาชีบะไหมเกะอะคูเชิงเราส่วนประเทศจีโรนี่เนี่ยทริสันต้องการโหยื้อเชื่อปิดตัวบีลูเบไม่อยู่ไรบะไหมเกะกูอาจารย์เนี่ยแต่ส่วนทริสันกูยื้อเชื่อปิดตัวบีส่วนโน่ตียื้อเชื่อทาร์เรทริสันเลวเย่สิ่งนี้สิทากูดีวิวลิเทมาจีจีไลอาออกมาจาวลุลุลุลันเนียรากูนิตเตเตตูสวยสาวมูชีบิโดลุลุลุลันตุยขอตเตเตตูยาเพกูนิตเตเตตูข้าวสาวสิดะอับเยวาชีบิโดสิกูยินตมาเบพเชปาร์เรวัยวุ่นเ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 นตุยขอตเตเตตูอากาอควีปีเตปิโดสิกูยินเซนลูมาเรบิโดเอเอซีซีนิตเตเตตูเชปาร์เรมียวกูกูยงจิมูชิเดตูเปียวเปียวนี่แทบิโรและด้วยเซเนตูนั่นเซนจวนจิมิโรอับยางเล่มยาเรตูเลยกันยิจวนจิมิโรลิงเล่เล่พยาตเรตูเบ็ปเชปาร์เรคุยติสาชิเดตูมิมิกูกูเนิงชาตเรตูพอยบิโรอากาควีปิตเรตูอเมนาคันแทบิโรเทิงเทิงเทิงนิทายารากูนิทัดเรลูซาเบ็ปเชปาร์เรจวนအလောက်ကြိုးစားပြီးတော့ယုံကြည်စိတ်ချရတဲ့သူရှက်တက်ပြီးတော့ဘဝကိုတာမန်နဲ့ရိုးရိုးရှင်းရှင်းဖြတ်တန်းလိုတဲ့ဇယိုက်ရှိသူတွေပဲဖြစ်ပါတယ်။ယုံနေချတတ်တဲ့သူညံနေညံ့များပြီးတော့ဖြတ်လက်ပါတယ်။အုံနောက်လဲလင်းပြီးတော့တိတ်တိတ်ဆိတ်ဆိတ်နေတတ်သူတွေပဲဖြစ်ပါတယ်။ရက်ကုန်းမော်တက်ကြွဖြတ်လက်တဲ့သူတာဝန်ယူစိတ်ရှိပြီးတော့တန်တရားများတဲ့သူညံရင်ကလည်းအလွန်ကောင်းကြပါတယ်။ကြောင်လိုပါပဲညဖက်မှာစက်စားတတ်ပဲဖြစ်ပါတယ်။စင်ကိုကိုကိုယုံကြည်တဲ့သူငြိမ်းချမ်းမှုကိုလိုလားပြီးတော့အကာအကွယ်ပေးတတ်တဲ့သူလုံလဝရိယရှိပြီးတော့ခေါင်းလဲအတော်မာသူတွေပဲဖြစ်ပါတယ်ချင်းသိခွန်အားကြီးတဲ့သူအကာအကွယ်ပေးတတ်ပြီးတော့စိတ်ရှိတီးခံတတ်တဲ့သူမိသားစုကိုလည်းတန်ဖိုးအလွန်ထားပါတယ်စိတ်အေးချမ်းပြီးတော့ကိုကိုကိုယုံကြည်မှုအပြည့်ရှိပါတယ်မြေခွေညံနေညံနဲ့များပြီးတော့အရန်သွေးလွန်းသူတွေဖြစ်ပါတယ်။စီမံခန့်ခွဲမှုကောင်းမွန်ပြီးတော့တက်ကြွဖြက်လက်သူတွေပဲဖြစ်ပါတယ်။ချက်ဖလုံရင်ကာရင်ရှိတဲ့သူတွေဖန်တီးနိုင်စွမ်းကောင်းပြီးတော့ထူးရှားတဲ့သူတွေပျော်ပျော်နေတတ်ပြီးတော့အမှုပညာစမ်းတဲ့ဇယိုက်ရှိသူတွေပဲဖြစ်ပါတယ်။ဝက်ဉာဏ်ကြီးရှင်တယောက်ဖြစ်ပြီးတော့ယုံကြည်ရတဲ့သူတရားမျှတပြီးတော့တီးခံတတ်တဲ့သူအပြည့်ကင်းပြီးတော့ဖော်ရွှေတဲ့ဇယိုက်ရှိသူတွေပဲဖြစ်ပါတယ်။နွားလူမှုရေးကောင်းမွန်သူစွန့်စားလှုပ်ဆောင်ရတာကိုနှစ်သက်ပြီးတော့ဆက်စုတက်တဲ့သူတွေဖြစ်ပါတယ်။သူတို့ရာကျင်နာတက်ပြီးတော့စိတ်အေးသူတွေလည်းဖြစ်ပါတယ်။အကာအကွယ်ပေးတတ်ပြီးအေးအေးဆေးဆေးနေတတ်တဲ့သူတွေပဲဖြစ်ပါတယ်။မြင်ကြတစ္ဆာရှိတဲ့သူဉာဏ်ရည်ကောင်းပြီးတော့အပေါင်းအသင်းမြင်တဲ့သူအသွေးအမြင်သမားတဦးဖြစ်ပြီးတော့လွတ်လွတ်လပ်လပ်နေရတာကိုနှစ်သက်တဲ့သူငါဆွဲကြီးတဲ့သူတွေပဲဖြစ်ပါတယ်။ကြအာအာကြည့်ပြီးတော့ရီမွန်တဲ့သူအာနာပြတ်တက်ပြီးတော့တက်တက်ကြွကြွရှိတဲ့သူနားလေရခက်ခဲပြီးတော့တူးထဲရွှင်နေသူခက်မှန်းရခက်ခဲတဲ့သူတွေပဲဖြစ်ပါတယ်တမင်လူကြီးလူကောင်းဆန်ပြီးတော့မေတ္တာတရားကြီးမားတဲ့သူတက်ကြွဖြက်လက်ပြီးတော့ရိုးရိုးရှင်းရှင်းနေထိုင်တတ်ပြီးမိသားစုကိုတန်ဖိုးထားတတ်သူတူပဲဖြစ်ပါတယ်သူချစ်စရာကောင်းပြီးတော့ဖော်ရွှေတဲ့သူကျောင်းဝင်တက်တဲ့ဇယိုက်ရှိပြီးတော့ရှေ့ရိုးဆွဲဆန့်ပြီးအလုတ်ကျိုးစားသူအေးအေးဆေးဆေးနေရတာကိုနစ်တက်တဲ့လူစားတွေပဲဖြစ်ပါတယ်။တင်ကွန်အချစ်ကြီးတဲ့သူဖန်တီးမှုအားကောင်းပြီးတော့ပျော်ပျော်နေတက်တဲ့သူရောင်ရဲတက်ပြီးတော့စိတ်ကူးရင်ဆန်တဲ့သူတွေပဲဖြစ်ပါတယ်။စီးကွက်
အလိုက်တိတဲ့သူပဟေတိဆံပြီးတော့လွတ်လွတ်လပ်လပ်နေရတာကိုနစ်တက်တဲ့သူအသေးစိတ်ကစား cue site တက်ပြီးတော့တင်ငိမ့်တဲ့သူတခါတလေမှာတော့အရှုပ်လေးတွေလောက်ရတာကိုနစ်တက်တဲ့လူစားတွေပဲဖြစ်ပါတယ်တိကလာအုပ်ကိုကိုကိုယုံကြည်မှုရှိတဲ့သူရည်မှုနဲ့သူရှက်တတ်သူတွေဖြစ်ပြီးတော့နစ်လိုဖွယ်ကောင်းသူတွေပဲဖြစ်ပါတယ်နောက်ပြီးတော့သူတို့တွေဟာလေထွားလွန်းသူတွေပဲဖြစ်ပါတယ်ဝေလာငါအေးအေးစစ်စစ်နေတတ်တဲ့သူခေါ်ရွေတဲ့သူတွေယုံကြည်လို့ရပြီးတော့ရိုးသားသူစီမံခန့်ခွဲမှုတိုးတဲ့သူဆက်ဆက်တီမခံပြီးတော့တငယ်ချင်းတွေအတွက်ကတော့တငယ်ချင်းကောင်းတယောက်ပဲဖြစ်ပါတယ်။လေကိုကိုကိုကာကွယ်တတ်တဲ့သူစိတ်ရှည်ပြီးတော့စိတ်တဘောထားတေးတိမ်သူခေါင်းမာပြီးတော့ငိမ့်ချမ်းရေးကိုလိုလားသူရိုးအားသူတယောက်ဖြစ်ပါတယ်။ငှက်ရွှင်လန်းတက်ကြွပြီးတော့အသွင်းစိတ်လပပြေးဝတဲ့သူအကောင်းမြင်တတ်သူဘဝကိုရိုးရိုးရှင်းနေထိုင်ပြီးတော့လွတ်လပ်မှုကိုမျက်နှူးတဲ့ဇယိုက်ရှိသူတွေပဲဖြစ်ပါတယ်။ဖြူကောင်းကြောက်တတ်တဲ့သူညံနီညံနဲ့များပြီးတော့ဆက်ဆက်ထိမခံတတ်တဲ့သူအခွင့်အရေးကိုရအောင်ယူတတ်ပြီးတော့တက်တက်ကြွကြွရှိတဲ့သူတကူကောင်းဆန်တဲ့ဇယိုက်ရှိသူတွေပဲဖြစ်ပါတယ်။ဘဲစကားများပြီးတော့အထိတ်အသိမ့်တိုးတဲ့သူအလုတ်ကြိုးစားပြီးတော့ပျော်ပျော်နေတတ်ပြီးမိသားစုကိုတန်ဖိုးထားတတ်သူတူဖြစ်ပါတယ်။မြင်မြင့်မြတ်တဲ့စိတ်ထားရှိပြီးတော့တစ္ဆာရှိတဲ့သူတွေစိတ်တတ်မှာပြီးတော့လွတ်လပ်မှုကိုခုံမင်းတဲ့သူတွေကြံ့ခိုင်ဖြက်လက်ပြီးတော့ဉာဏ်အမျောအမြင်ရှိပြီးအမိတ်နာခံတတ်တဲ့သူတွေပဲဖြစ်ပါတယ်။တင်တတိယမြောက်ရွေးရှည်လိုက်တဲ့တရိษံကတင့်ကိုတင်ဘယ်လိုမြင်တယ်လဲဆိုတာဖြစ်ပြီးတော့ဒုတိယမြောက်ရွေးရှည်မှုကတော့တခြားသူတွေတင့်အပေါ်ကိုမြင်တဲ့အမြင်ပဲဖြစ်ပါတယ်။ပထမဦးဆုံးတင်ရွေးရှည်လိုက်တဲ့တရိษံကတော့တင့်ရဲ့တကယ်အစ်အမှန်ဘယ်တူလဲဆိုတာကိုဖော်ပြနေတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါပရိသတ်တို့အနေနဲ့ဘယ်တရိษံတွေကိုရွေးရှည်ခဲ့ကြပါသလဲ။နောက်ပြီးတော့ကိုရွေးရှည်လိုက်တဲ့တရိษံတွေကကိုယ့်ရဲ့အကြောင်းကိုမမှန်ကန်ကန်ပြောပြပေးသွားနိုင်သလားဆိုတာကိုကျွန်တော်ရဲ့ comment box လေးထဲမှာဝင်ရောက်ရေးပေးသွားခဲ့ကြပါအောင်နော်။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ။